ယနေ့သာသနာတော်နေ့2563ခုနှစ်ကောဇာတကရေ1382ခုနှစ်ဝါကောင်းလဇန်9ရက်နေ့ညမန္တလေးမြို့မာအောင်မြေမြို့နယ်တမာကုန်းရက်၌စင်ရင်ကျင်းပပြုလို့အပ်သည်သူစရိတဘုံစွမ်းလောင်းအသင်၄နှစ်ပြည့်တတိယအကြိမ်မြောက်ဓမ္မသဘင်ပွဲ၌ဓမ္မဒါနာကုသိုလ်ရှင်ဥက္ကမောင်မြင့်ဒေါ်တုတ်တုတ်တို့အားရည်စူးပြီးတော့အောင်းတပြေဗတ္တိလုပ်ငန်းမိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလို့အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောလူသားနှင့်လူမုံများကြောင့်တရားများအမည်ရသည့်တရားတော်ပြည့်စုံတရားတော်ရဲ့အမည်ကဘယ်တစ်ခေါက်လောက်ပြောကြည့်ပါဦးဗါတယ်လေအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အာလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့ဟာရှင်းခိုးကြရအောင်လင်္ကာလေးများဆိုးပေးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဘုရားကုန်၏ဘုရားကုန်၏စိတ်မာတိစိတ်မာတိယုံကြည်မြတ်တော်ယုံကြည်မြတ်တော်လက်စုံမို့လက်စုံမို့ရှ िख ောပါ၏ဘုရားဘုရားကုန်၏စိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှ िख ောပါ၏ဘုရစေမာတိစေမာတိယုံကြည်မြတ်လို့ယုံကြည်မြတ်လို့လက်စုံမို့လက်စုံမို့ရှ िख ောပါ၏ဘုရားဓမ္မကုန်၏စေမာတိယုံကြည်မြတ်လို့လက်စုံမို့ရှ िख ောပါ၏ဘုရားစေမာတိစေမာတိယုံကြည်မြတ်လို့ယုံကြည်မြတ်လို့လက်ဆုံးမို့လက်ဆုံးမို့ရှ िख ောပါ၏ဘုရားတန်ခါကုန်၏စေမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှ िख ောပါ၏ဘုရားရတနာမြတ်သုံးပါးကိုရှ िख ိုးပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြသသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တယ်ဗါရလေလူသားနဲ့လူမုံများကြောင့်တရားများအဲ့ဒီတရားကောင်းစီရဲ့အောက်မှာ
တို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း၈ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဗာလဲပြောရင်နံပါတ်၁လာဘကာမောတဲ့ဗာတယ်လေနောက်နံပါတ်၂ကသက္ကာရကာမောတဲ့ဗာတယ်လေနောက်နံပါတ်၃ကအနဝิญญတိကာမောတဲ့ပါတယ်လေအနဝิญญတိကာမောပါဗျာနောက်နံပါတ်၄ကအကာလင်ညူတဲ့ပါတယ်လေအကာလင်ညူပါဗျာနောက်နံပါတ်၅ကအမတ်တင်ညူတဲ့ပါတယ်လေအမတ်တင်ညူပါဗျာနောက်နံပါတ်၆ကအတုစီတဲ့ပါတယ်လေနောက်နံပါတ်ခွန်ကဗဟုပါဏိတဲ့ပါတယ်လေနောက်နံပါတ်၈ကအကောတကပရိပါတကောတဲ့ပါတယ်လေအလုံးပေါင်းရဲ့ဗန္ဓချက်အဲ့ဒီ၈ချက်ကိုယနေ့ညကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရကြတဲ့ခိုက်တံကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့ဘလို့နာရမယ်ဟေးတို့သူတော်စင်များတရားတော်များကိုနာကြားပြီးတော့ကိုယ့်ဘဝကိုပြုပြင်ဖို့ပြောင်းလဲဖို့မလိုလားလိုအပ်တယ်အေးလောကမှာနေတဲ့ခိုက်တံလူသားဟာပြုပြင်ယူလို့ရှိရင်ရတဲ့ပုဂ္ဂိုလ်တဲ့ပါတယ်လေပြုပြင်ယူလို့ရှိရင်ရတဲ့ပုဂ္ဂိုလ်အေးလောကလူသားဆိုတာတော့မမားသူမရှိဘူးပေါ့အနေထိုင်နေလည်းပဲမားတတ်တယ်အပြုအမူတွေလည်းမားတတ်တယ်စိတ်ဓာတ်တွေလည်းမားတတ်တယ်အဲ့ဒီမားတာတွေကိုတရားတော်များနဲ့တို့သူတော်စင်များချိန်ထိုးကြည့်ပြီးတော့ငါဘဝနေနေတဲ့အပိုင်းမှာဘယ်အချက်ကမားတာလဲဘယ်စိတ်ဓာတ်ကမားတာလဲဘယ်လောက်ရကမားတာလဲဘယ်အပြောဆိုကမားတာလဲလို့တို့သူတော်စင်များကိုနာထားတဲ့တရားသိထားတဲ့ဓမ္မနဲ့ချိန်ထိုးကြည့်ပြီးတော့အချိန်မီပြုပြင်ဖို့မလိုဘူးလားလိုအပ်တယ်အဲအချိန်မီပြုပြင်သွားရင်လူသားဟာရိုင်းဆိုင်နေရကနေရင်ကျေသူတွေမဖြစ်နိုင်ဘူးလားဖြစ်နိုင်ဤနမူနာအဖြစ်ကြည်ကြည်တို့သူတော်စင်များဗုဒ္ဓလက်ထက်ကတတော်စိုးစိုးဝါဝါပုဂ္ဂိုလ်တွေရှိကြတယ်အဲတချို့ပုဂ္ဂိုလ်ကတော့တံဝေကရသွားကြတယ်တချို့ကတံဝေကမရဘဲနဲ့ဘဝဆုံးသက်သွားကြတယ်ဒါမျိုးတွေမရှိဘူးလားရှိအဲတချို့ပုဂ္ဂိုလ်ကြည်လိုက်ရင်တော့နမူနာအဖြစ်ကြည်အင်ဂုလိမာလာတို့ကိုကြည်ကြည်ပေါ့အင်ဂုလိမာလာဟာလူပေါင်းများစွာတတ်ထားတာမရှိဘူးလားရှိအဲအင်္ဂုလိမာလာရဲ့အသွင်ပြင်ဟာအယမောင်းကြီးကလည်းမြင့်တယ်။အဲခန္ဓာကိုယ်ဖွဲ့စည်းပုံကလည်းပဲတော်တော်ကိုမြင့်မြင့်မာမာနော်။အဲဖြစ်တော့သူ့ကိုရှင်ပြီးတော့တိုက်နိုင်ခိုက်နိုင်ပြေးနိုင်လွှားနိုင်တဲ့ပုဂ္ဂိုလ်ရှိလားမရှိဘူး။အဲလို့ဆိုတော့လူတော်တော်များများသူ့တက်ချင်းကိုခံခဲ့ကြရတယ်။အဲ့ဒါမျိုးတလျှောက်လုံးတက်လာပြီးတော့တံဝေကရသွားတဲ့အခါကျတော့လည်းပဲသူ့ရဲ့စိတ်တဲ့လုံးရဲ့သူ့ရဲ့ဘဝဖြစ်စဉ်တွေကိုအကုန်ပြန်ကြည့်ပြီးတော့ဒါငါလွဲချော်နေတယ်ဆိုပြီးတော့ဗုဒ္ဓရဲ့ထံတော်ပါသင်္ကန်းဝတ်ပြီးတော့နောက်ဆုံးမှရဟန္တာဖြစ်သွားတာမရှိဘူးလားရှိတို့သူတော်စင်များအင်္ဂုလိမာလာလောက်တက်ဖြတ်ထားတာအကုသိုလ်ဖြစ်ထားတာရှိလားအေးအဲ့လောက်အကုသိုလ်အင်အားများတဲ့ပုဂ္ဂိုလ်တောင်မှတကယ်ပြုပြင်သွားလို့ရှိရင်လူဟာလူကောင်းသူကောင်းမဖြစ်နိုင်ဘူးလားဖြစ်နိုင်တချို့ပုဂ္ဂိုလ်ကတော့တံဝေကမရလိုက်ခင်းနဲ့ဒုသူတော်စင်များဘဝဆုံးသွားကြတာစိန်စမာနာတို့ကြတော့ဒုသူတော်စင်များဖရာကိုစွဆွဲတယ်အဲ့ဒီစွဆွဲတာကိုဒုသူတော်စင်များနောက်ပိုင်းနော်အဲဖရာကချေချွတ်ကြတဲ့အခါကျတော့အဲ့ဒီပုဂ္ဂိုလ်ဆိုရင်ဒုက္ခဒုက္ခနဲ့ဆုံးသက်သွားတာတွေမရှိဘူးလားရှိမကြည်မနှက်နဲ့ပဲသေဆုံးသွားရတယ်နမူနာအပြည့်နောက်တစ်ယောက်ကြည့်ရင်တုပ္ပဗုဒ္ဓကိုကြည့်ရင်လည်းအတူတူပဲပေါ့တုပ္ပဗုဒ္ဓဟာစိုးစိုးတွန်းတွန်းနဲ့သူနေတယ်ဖျားကိုမကြည်နှက်ဘူးသူသားသမီးနှစ်ယောက်ကိုအကြောင်းပြုပြီးတော့မကြည်နှက်တယ်
ရတော်ရရာကိုအိမ်အောင်ပြုတ်ထားပြီးတော့ငယ်ငယ်ရွယ်ရွယ်နဲ့ထားပစ်ခဲ့တဲ့အတွက်ကြောင့်သမီးကိုယူထားပြီးတော့တာဝန်မကျေတဲ့ယောက်ျားဆိုပြီးတော့သိဒ္ဓထမင်းသားကိုဖျားဖြစ်သည့်အထိမကျေနပ်တာဒါမျိုးတွေမရှိဘူးလားအဲတစ်ဖက်ကသူ့ရဲ့သားဖြစ်တဲ့ဒေဝရတ်ပေါ့အဲ့ဒီဒေဝရတ်နဲ့ပတ်သက်ပြီးတော့လည်းသာသနာပေါင်းကိုလည်းလက်ခံသေးတယ်ပြီးတော့သူ့သားဖြစ်တဲ့ဒေဝရတ်နဲ့စန့်ကျင်ဘက်တွေဖြစ်ပြီးတော့အဲသူ့သားကိုဒုက္ခပေးတယ်ဆိုတဲ့သဘောမျိုးနဲ့သားကိုအကြောင်းပြုပြီးတော့လည်းဖျားပေါ်မှာယံညှို့ထားတယ်သမီးကိုအကြောင်းပြုပြီးတော့လည်းဖျားပေါ်မှာယံညှို့ထားပြီးတော့နောက်ဆုံးမှာတော့မကြည်မချမ်းနဲ့ပဲမြေမျိုးခံရပြီးတော့ဘဝဆုံးသက်သွားတာမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့ဘဝခန္ဓာယက်တည်ကြတဲ့အခိုက်အတန့်လူတွေမှာသူ့မှာရောကို့မှာရောမကောင်းတဲ့ညင်လေးတွေမရှိဘူးလားရှိအဲသူ့မှာရောကို့မှာရောရှိကြတယ်အကုန်လုံးအားလုံးဟာ perfect ဖြစ်နေတဲ့ပုဂ္ဂိုလ်လုံးဝပြည့်စုံတန့်ရှင်းနေတဲ့ပုဂ္ဂိုလ်ဆိုတာရှားသလားမရှားဘူးလားရှားတယ်အဲ့ဒါကြောင့်မို့အားလုံးဟာသူ့မှာရောကို့မှာရောအပြစ်တွေရှိကြတော့အဲ့ဒီအပြစ်တွေကငါ့ရဲ့ချွတ်ယွင်းချက်ကဘယ်ဟာလေးကချွတ်ယွင်းနေတယ်လဲလို့ဒုသူရောစင်များဒီတရားနာပြီးတော့ကိုယ့်ကိုယ်ကိုပြန်စစ်စစ်ဖို့လိုသလားမလိုဘူးလားလို့လေတရားကောင်းစီပါပေးတာလေလူသားနဲ့လူမုံများကြောင့်တရားများတဲ့ပြောကြည့်ပါလူသားနဲ့လူမုံများကြောင့်တရားများအေးလောကလူဘဝလေးကိုရလာကြတဲ့ပုဂ္ဂိုလ်ဘဝဆိုတာခဏပဲတဲ့ဘဝဆိုတာဘာလဲခဏတို့သူတော်စင်တို့ရက်ွက်တဲ့နေကြတဲ့ပုဂ္ဂိုလ်တွေလည်းပဲနေပြီးတော့သိဆုံးသွားတာတွေတယောက်ပြီးတယောက်တယောက်ပြီးတယောက်မတွေ့ရဘူးလားတွေ့ရဥစဉ်တို့သာသနာပေါင်းလေဒူဒူပဲသာသနာပေါင်းရောက်ကြတယ်ရန်တော်တွေကိုကြည့်လို့ချင်းရင်ပညာတတ်တဲ့ဆရာတော်ကြီးတွေလည်းပြန်တော်မူကြတာပဲပညာမတတ်တဲ့ဆရာတော်တွေလည်းပြန်တော်မူကြတာပဲနာမည်ကြီးတဲ့ဆရာတော်တွေလည်းပြန်တော်မူတာပဲနာမည်မကြီးတဲ့ဆရာတော်တွေလည်းပြန်တော်မူကြတာအဲနောက်ဆုံးမှာတော့သေဆုံးခြင်းနဲ့ဆုံးသက်သွားတော့ဘာကြံခဲ့လဲပြောရင်တော့သူ့ရဲ့လုံးရက်လေးတွေတမိုင်းလေးတွေကြံနေခဲ့တယ်ဘာလေးတွေကြံလုံးရက်လေးတွေတမိုင်းလေးတွေကြံနေအဲ့ဒီလိုရှုထောင့်လေးကကြည့်ရင်လေတို့သူတော်စင်များကိုကိုကိုပြန်ပြီးကြည့်ဖို့လိုတာပေါ့ငါအသက်ဘယ်လောက်ရပြီလဲလူသားဘဝကိုရောက်နေတာအသက်ဘယ်လောက်ရှိသွားပြီလဲကောင်းတာတွေဘာတွေလုပ်ပြီးပြီလဲဘာတွေတာဝန်ကျေပြီးပြီလဲမိသားစုအတွက်ရောဘာတွေတာဝန်ကျေပြီးပြီလဲလူမျိုးအတွက်ဘာသာအတွက်သာသနာအတွက်ဘာတာဝန်တွေငါထမ်းဆောင်ပြီးပြီလဲပေါ့တို့သူတော်စင်များကိုကိုကိုအကက်ခတ်ဖို့လိုသလားမလိုဘူးလားလိုတယ်အဲယုံရင်ကံရင်နဲ့ဘဝရိခာစုကြရတာပြောကြည့်ပါယုံရင်ကံရင်နဲ့ဘဝရိခာစုကြရအဲ့ဒါမျိုးဘဝရိခာစုရင်နဲ့နေကြရင်နဲ့ပဲတို့သူတော်စင်များပြဿနာလေးတွေကြီးကြီးငယ်ငယ်ပြဿနာလေးတွေမရှိဘူးလားရှိလူတယောက်နဲ့တယောက်တွေ့လိုက်ရင်တချို့ပုဂ္ဂိုလ်တို့သူတော်စင်များလူသားတွေကကြည့်မရမြင်မရလောက်အောင်အမုန်းပွားကြတယ်။အဲသူ့ကိုမြင်လိုက်တာနဲ့ငိုကလည်းပြဿနာဖြစ်ဘူးတာမဟုတ်ဘူး။ဒါပေမဲ့သူ့ရဲ့အသွင်ပြင်တွေကိုကြည့်ပြီးတော့ကအမုန်းပွားတယ်။အေးဝှက်ထားတာကဘလို့ဝှက်ထားတာများမသိဘူး။အဲစကားပြောပုံကဘလို့ပြောမှမသိဘူး။နေရင်ထိုင်ရင်နဲ့ကမကြည်မချမ်းဖြစ်တယ်။ဒါမျိုးတွေမရှိဘူးလားရှိအဲ့ဒါမျိုးအမုန်းပွားခံရတာဘာကြောင့်လဲပေါ့တချို့ပုဂ္ဂိုလ်တွေကိုကြည့်တဲ့အခါကျတော့ဒုသူရောစင်များလူမြင်တာနဲ့ကိုချစ်ကြခင်ရတယ်ဒါမျိုးတွေလည်းမရှိဘူးလားရှိအဲ့ဒါမျိုးချစ်ချစ်ခင်ခင်နဲ့ဒုသူရောစင်များချစ်စရာကောင်းတဲ့ပုဂ္ဂိုလ်တွေရှိတယ်လို့မုန်းစရာကောင်းတဲ့ပုဂ္ဂိုလ်တွေလည်းမရှိဘူးလားရှိအဲ့ဒီချစ်ချင်းမုန်းခြင်းတို့သူတော်စင်များဘယ်ကလာလဲလို့ပြောတော့သူ့ရဲ့အပြုတ်မှုတွေကလာတာတဲ့ဘယ်ကလာလဲအပြုတ်မှုတွေကလာတယ်ကိုကိုတိုင်းကတော့မကောင်းတဲ့အပြုတ်မှုရှိနေပေမဲ့ငါမကောင်းတဲ့အပြုတ်မှုရှိနေပါလားလို့ကိုကိုကိုသိတဲ့နည်းသလားမနည်းဘူးလားနည်းတယ်တော်တော်များများကစဉ်းစားရင်ကိုကအမှန်ပဲတစ်ဖက်လူကသာပါလေအမှားဓာမျိုးကညာသလားမညာဘူးလားညာအေးနဗီးကကြည့်သူကတော့ပို့ပြီးတော့အမှန်မှားကိုကွဲကွဲပြားပြားပို့ပြီးတော့သိနိုင်တယ်ပေါ့နဗီးကပုဂ္ဂိုလ်ကကြတော့ရုပ်ရှင်တကားနော်ကြည့်နေရတယ်လို့ပဲနော်သူပြောတဲ့စကားလဲနားထောင်ရတယ်တစ်ဖက်ကပြောတာကိုလည်းနားထောင်ရတာဖြစ်တဲ့အတွက်ကြောင့်
ဒီကိစ္စမှာဘယ်သူမှားတယ်ဘယ်သူမှန်းနေဆိုတာကိုနဗီလူကပို့ပြီးတော့မသိတာဘူးလားသိတာအဲ့ဒါကြောင့်မို့တို့သူတော်စင်များကိုကိုကိုပြန်ပြီးတော့အကဲခတ်တတ်တဲ့အလေးချင်းလေးမွေးဖို့တို့သလားမလဲဘူးလားလို့တယ်အဲ့ဒါကြောင့်မို့ဒီနေရာလေးမှာဗုဒ္ဓရဲ့ဓမ္မတွေမှာညွှန်ပြထားတယ်လူသားတွေကချစ်ခင်ရကြောင်းတရားနဲ့အမုံပွားရကြောင်းတရားတွေကိုဘုရားရှင်ကိုရောင်မြတ်ရဲ့တရားတွေမှာတော်တော်များများနေရာတွေမှာဟောပြောပြသပေးထားတာရှိတယ်အဲ့ဒီဟောပြောပြသပေးထားတာလေးကိုတို့သူတော်စင်များမှတ်သားပြီးတော့ဒါအကြောင်းလူမုန်းတာပဲလို့တို့သူတော်စင်များဒီတရားနာပြီးအကြောင်း၈ပါးသိရလေအကြောင်းဘယ်နှပါး၈ပါးအဲ့ဒါဘာတွေလဲလို့ပြောရင်နံပါတ်၁ကလာဘကာမောတဲ့ဘာတွေလဲလာဘကာမောဆိုတာနော်လက်လာဘကိုရလိုခြင်းပြောကြည့်ပါလက်လာဘကိုရလိုခြင်းဆိုလိုခြင်းနာကလိုခြင်းမှုအားကြီးရင်လူမုန်းခံရတယ်ပြောကြည့်ပါလိုခြင်းမှုအားကြီးရင်လူမုန်းခံရတို့သူတော်စင်များလိုခြင်းမှုဆိုတာဦးဇင်းတို့ဘုန်းကြီးဝဲထားလေလိုခြင်းစိတ်ကရှိတာပဲလူသားဘဝနဲ့နေလည်းပဲလိုခြင်းစိတ်မရှိဘူးလားရှိတရိစ္ဆာန်လေးတွေရဲ့ဘဝကြည့်လေလိုခြင်းစိတ်မရှိဘူးလားရှိလိုခြင်းစိတ်ကတော့သူ့မှာကိုယ်မှာရှိနေကြတယ်ဒါပေမဲ့တရားသောအဖြစ်လိုချင်တာမတရားသောအဖြစ်လိုချင်တာဒါမျိုးတွေမရှိဘူးလားရှိအေးတရားသောအဖြစ်လိုချင်တာကပြဿနာမရှိဘူးဘယ်ဟာကပြဿနာရှိမတရားသောအဖြစ်လိုချင်တာကပြဿနာရှိတို့သူတော်စင်များမတရားသောအဖြစ်လိုချင်နေဆိုတာကမိသားစုလေးထဲမှာကြည်လိုက်လေတခါတလေတွေ့ရတယ်ညီကိုမောင်နှမထဲမှာပဲပြန်ကြည်လိုက်လေတခါတလေတွေ့ရသူတစ်ပါးတည်းပို့ပြီးတော့ဝှစ်ချင်တယ်ဒါမျိုးတွေမရှိဘူးလားအေးမိသားစုအတူတူသူလည်းဝှစ်ချင်ကိုလည်းဝှစ်ချင်အဲ့ဒီဝှစ်ချင်နေတဲ့မှာသူကသူတစ်ပါးတည်းပို့ပို့ပြီးတော့အဝတ်စားကိုပို့ဝှစ်ချင်တယ်တခါတလေကျတော့ထူးထူးချွန်းချွန်းဘလို့တွေပါတော့ဆိုအစားတော့ဆိုသူတစ်ပါးတည်းပို့ပြီးတော့စားလိုက်ချင်တယ်ဒါမျိုးတွေမရှိဘူးလားကဲခွက်နဲ့ဟင်းလေးတွေထည့်ထားတယ်ကြီးလိုက်တယ်၅ရောက်လောက်ထိုင်းနေတယ်အင်းတုံးကတုံးတုံးနဲ့ဖြစ်နေဆိုသူစိတ်တွေကတန်းရောက်တယ်လက်ဥထာမှဖြစ်မယ်ဓမ္မသမားတွေမရှိဘူးလားရှိအဲ့ဒါမျိုးတွေသိပ်ပြီးတော့လောက်တာတွေများလာရင်တစ်ကြိမ်မှတ်ထားကြနောက်တစ်ကြိမ်မှတ်ထားကြနောက်တစ်ကြိမ်မှတ်ဆိုသုံးကြိမ်လောက်ရောက်ရင်တော့သိပ်ပြီးတော့သိမခံနိုင်တော့ဘူးဖြစ်ကုန်တာဓမ္မမျိုးတွေမရှိဘူးလားဩမောင်နှမချင်းတောင်ဒီလိုနေကြတယ်မောင်နှမချင်းကိုဒီလိုစိတ်သက်မွေးတယ်ညာတာတဲ့စိတ်တော်တော်မရှိတာစာနာတဲ့စိတ်တော်တော်မရှိတာလို့ထုတ်မပြောပေမဲ့စိတ်အသီးသီးမှာနော်တန်ရာရသွားတာမရှိဘူးလားရှိအဲ့ဒါကြောင့်မို့တို့သူတော်စင်များလောကကြီးမှာနေတဲ့ခိုက်တံသူတစ်ပါးတည်းအလွန်ကျုံပူပြီးတော့လူချင်းသူမဖြစ်ဖို့လူသလားမလဲဘူးလားလို့တယ်လောကလူသားဆိုတာသူရောကိုရောနေရတာကနော်စားတယ်ဝတ်တယ်နော်စားဝတ်နေရေးကျမ်းမာရေးပြောကြည့်ပါဇာဝနေရင်ကျမ်းမာရင်အရေးဘယ်နှမျိုး၄မျိုးပေါ့ဇာရာရဲ့ဝိတ္တာရဲ့နေရာရဲ့ကျမ်းမာရဲ့ပြောကြည့်ပါဇာရာရဲ့နေရာရဲ့ဝိတ္တာရဲ့ကျမ်းမာကျမ်းမာရဲ့ရဲ့ဆိုတော့တို့သူတော်စင်များစားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကိုယ့်ဘဝကိုသူတော်ဘာတွေကအမုန်းမပွားရလေအောင်နေတတ်ထိုင်တတ်ဖို့မလိုဘူးလားလိုတယ်အေးဦးဇင်းတို့ခုဘုန်းကြီးဘဝလည်းပဲတွေ့ကြရတယ်ဦးဇင်းတို့ခုသာသနာတက္ကသိုလ်တက်ကြတော့တငယ်ချင်းတွေတက္ကသိုလ်ကိုဝင်ဝင်ဖြေကြတော့အတူတူအောင်ကြတာ85ပါအောင်ကြတာဆိုတော့သူကအဲ့ဒီကတက္ကသိုလ်ကနေ့စဉ်ဟွာလေးတွေနဲ့နော်ဟိုတနင်းလာသားဆိုရင်တနင်းလာသားတွေကြီးတဲ့အကုန်ထားတာနော်အင်္ဂါဆိုရင်တနင်းကနေဆိုရင်တနင်းကနေတနင်းလာဆိုရင်တနင်းလာတောက်ကြဆိုရင်လည်းတောက်ကြတောက်ကြသားတွေရဲ့နေရာဆိုရင်တော့စူးညံပြီးတော့ဟုတ်လားအဲ့ဒါမျိုးသူကအဲထားထားတာကသူကနေစဉ်နဲ့အဲ့ဒါမျိုးလေးတွေထားထားတာဆိုတော့ဦးဇင်းတို့ကတနင်းလာအပွဲဆိုတော့အဲ့ဒီတနင်းလာတဲ့လေပဲမျိုးစုံကြုံရတယ်ဟုတ်လားအဲဦးဇင်းတို့ဒီကဆွန်ဝိုင်းချထားရင်သူကနံပါတ်ပေးထားလိုက်တယ်ဦးဇင်းရဲ့ဆွန်ဝိုင်းကနမူနာအပြင်နော်ဝိုင်း30အမှတ်30ဆိုလို့ရှိရင်ဦးဇင်းမှာလည်းပဲကပ်ပြားလေးပေးထားတယ်30ကျန်တဲ့6ပါးမှာလည်းဟိုစုပေါင်းရင်6ပါးထိုင်ရတာဆိုတော့အဲ့ဒါဒီ6ပါးလုံးမှာဟာ30ဆိုတဲ့နံပါတ်လေးတွေပါ
အဲ့ဒါရောက်လာကြပြီဆိုရင်အဲ့ဒါထူးထူးခြားခြားကိုတော်လေးတွေပါလာတာရှိတယ်အဲ့ဒါထိုင်လိုက်လို့သူ့နန်းကပကံကပဲ့နေတယ်ဆိုရင်လဲဟုတ်လားနော်ပကံကပဲ့နေတယ်ဆိုရင်ဒီပြင်လူနဲ့အရင်လဲလှုပ်လိုက်တော့တယ်နောက်ဟင်းကိုလိုက်ကြည့်လိုက်အဲ့ဒါမျိုးကြည့်လိုက်လို့အယိုးတွေထောင်နေတယ်တစ်ဖက်ကအသားတုံးပါတယ်ဆိုရင်အဲ့ဒါဒီတွေကဆွန်းတောင်ကောင်းကောင်းမနိုင်ရဘူးသူကဟိုအသားဝင်တဲ့ဒီအသားဝင်တဲ့အဲ့ဒါမျိုးလေးလှုပ်တာလေးတွေလည်းပါတယ်ဥစ္စနုဘဝမှာလည်းပဲကြုံရရတာရှိတယ်အဲ့ဒါဆိုတော့ဘဇူကမှာတော့မပြောကြအောင်။ဘောင်းဆိုတော့အသက်20ကျော်အရွယ်ရောက်ပြီးသားတွေကြီးတယ်ဖြစ်နေတဲ့အတွေ့အကြုံ။ဒါပေမဲ့စိတ်ထဲမှာတော့ဒီပုဂ္ဂိုလ်ကဒီလိုလူစားမျိုးဆိုတာစိတ်ထဲမှာရောက်သွားတာတွေမရှိဘူးလား။ရှိ။အဲ့ဒါကြောင့်တို့သူတော်စင်များလည်းပဲစာရေးနဲ့ပတ်သက်ပြီးတော့တတိထားဖို့လိုသလားမလိုဘူးလား။လိုတယ်။ဘယ်တော့မှအလွန်ကြုံမစားခြင်းနဲ့ဘယ်တော့မှအလွန်ကြုံမလိုခြင်းနဲ့အဲ့ဒါမျိုးဖြစ်လာရင်လူတွေကစိတ်ထဲမှာညှို့တေးပြီးတော့မုန်းသွားတတ်တယ်အဝိဇ္ဇာလည်းပဲဒီတိုင်းပဲတို့သူတော်စင်များအိမ်နေမှာပဲဖြစ်ဖြစ်ဘုန်းကြီးကျောင်းမှာပဲဖြစ်ဖြစ်ဦးဇင်းတို့လည်းအဝိဇ္ဇာတွေဆင်ညရတာမရှိဘူးလားရှိအဲ့ဒါမျိုးလည်းပဲအလွန်ကြုံပေါ့သူတော်ဘာကဒါရရင်ကိုလည်းဒါရရင်ကျင်းနေတဲ့နယ်ပေါ့ဟာတို့ကတော့ဒါတော့မရခြင်းဟိုဟာလေးနဲ့လဲပေးပါအောင်ဒါလေးလှုပ်ပေးပါအောင်ဟိုဟာလေးလှုပ်ပေးပါအောင်ဆိုသူတော်ဘာကလည်းပဲနှစ်သက်နေတာကိုကိုကဇွရခြင်းနေအဲ့ဒီပုဂ္ဂိုလ်ပြဿနာမဖြစ်နိုင်ဘူးလားအဲ့ဒါကြောင့်မုံနဲ့မုံနဲ့ဆိုတာအကြောင်းမဲ့တော့မုံနေကြတာမဟုတ်ဘူးပြောကြည့်ပါအကြောင်းမဲ့တော့မုံနေကြတာမဟုတ်ဘူးအဲကို့မှာအကြောင်းရှိနေတာကိုကိုကိုယ်တိုင်ကတော့အပြည့်ရဲ့လို့မြင်မိရဲ့လားမမြင်မိဘူးစားလည်းပဲပုံမှန်ပါပဲတို့ကဒီတိုင်းမှာပဲနေလဲဒီလိုပါပဲအဲဒီလိုပဲလို့ထင်ရပေမဲ့သူတစ်ပါးတည်းပူနေတာလေးတွေကိုကဖြစ်တတ်တယ်အဲ့ဒါကြောင့်မို့လာဘကာမောပြောကြည့်ပါလာဘကာမောအဲလူကျင်နာတွေသိပ်ပြီးတော့များလွန်းအလွန်အကျွံလူကျင်မှုဖြစ်လာပြီဆိုရင်လူကိုလည်းမုန်းတတ်တယ်ဘုန်းကြီးရန်ကိုလည်းမုန်းတတ်တယ်ခုဦးဇင်းတို့ဘုန်းကြီးဘဝတွေဆိုလို့ချင်းရင်ကျို့တကားကမကရှောက်ထားကြတာရှိတယ်အရှင်မယားလူရာမရှိပါဖျားဒါမျိုးပြောတာမရှိဘူးလားအေးလူတိုင်းသာသွားပြီးတော့မိန်အဲ့ဒီဘုန်းကြီးမျက်နှာမြင်ကြားရင်မြင်တာနဲ့လန့်ပြေးမှာမသေးကြဘူးလားအေးကိုလူရာမန္တမြသွားပြီးခဏခဏဒါတော့လူပြန်ပြီဒါတော့လူပြန်ပြီလို့လို့ရပါမလားမရအဲအဲ့ဒါကြောင့်မို့တို့သူတော်စင်များဘုန်းကြီးရန်ဆိုလို့ချင်းလည်းပဲအထူးအဖြင့်သာသနာဖြစ်ကြတဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်လို့လူရာမရှိပါဗျာလို့ရှောက်ချင်းတဲ့သွားပြီးတော့အဲ့ဒီမှာစုံစမ်းကြည့်လိုက်ပြီးတော့သူနဲ့စကားလေးပြောကြည့်ပြီးစာအုပ်လေးလို့ရင်စာအုပ်လေးလုတ်ပေးလိုက်ဖနက်လေးလို့ရင်ဖနက်လေးလုတ်ပေးလိုက်လို့မရဘူးလားရအဲ့ဒါမျိုးချင်းမြောက်ချင်းကပို့ပြီးတော့ကောင်းအဲသာသနာ့ဘောင်မှာတောင်းတဲ့ဘုန်းကြီးကတော်တော်ရှားတယ်ပေါ့နော်ဘာတော့လုတ်အပ်ပါတယ်ဘာတော့လုတ်ပေးပါလို့ပြောတဲ့ဘုန်းကြီးကတော်တော်ကိုရှားတယ်အဲ့ဒါကြောင့်မို့အဲဘလူလေးတွေဂယုဆိုင်ရတော့ဆိုတော့စမုပ်ဝဲလေးဖြေးပြီးဆိုရင်ဩစမုပ်ဝဲတွေတော့နေပြီတို့သားသမီးတွေဆယ်တန်းပြီးသွားလို့ရှိရင်တော့ဆယ်တန်းစာမူဝဲတွေပြီးရင်ဘုန်းကြီးစာမူဝဲတွေလာတော့မှဩတို့သားသမီးလေးတွေဂယုဆိုင်တယ်လို့သာသနာ့ဘောင်ရောက်နေကြတဲ့ပုဂ္ဂိုလ်လေးတွေလည်းစာမူဝဲဖြေကြတော့မှတော်တော်များများဘုန်းကြီးဘဝဆိုတာမြို့သားတွေလားတောသားတွေလားတောသားတွေပေါ့ဦးဇင်းတို့လည်းတောသားတွေပဲအဲ့လို့ဆိုတော့အဲ့ဒီအချိန်တွေမှာမိဘတွေကလာဖို့ဆိုတာတော်တော်မလွယ်ဘူးပေါ့ရှိစုမဲ့စုနဲ့သွားကြလာကြဖြေကြပြုကြရတာဆိုတော့တဆွမ်းသမီးကိုယ့်အိမ်မှာဆုံးကကြွားနေလဲမေးကြည့်ပြီးတော့ဘယ်တန်းလဲဘယ်တော့ဖြေရမှာလဲဗာလီမြန်လူသေးလဲလုံးလုံးမရဘူးလားရအဲအဲ့ဒါမျိုးလေးဆိုရင်တို့သူတော်စင်များမုံမာလားချစ်မာလားချစ်ကြမှာသေးကြတာပေါ့အပြန်မြန်အလန့်လားဟုတ်တယ်မို့လားအဲ့ဒါကြောင့်လောကမှာနေအလွန်အကျွံကြတော့ကိုကသွားပြီးအရှင်မယားအမိန့်ရှိပါဘုရားဆိုခဏခဏမိတ်ရင်အရှင်မယားဒီလောက်ကြီးမိတ်တော့လဲမကောင်းတော့ဘူးလို့ပြောရရင်မကြိုက်တော့ဟုတ်တယ်မို့လားနော်အဲ့ဒါကြောင့်မို့လာဘကာမောပြောကြည့်ပါလာဘကာမောလူကျင်မှုတွေများလွန်းရင်လေလူမုန်းခံရတတ်တယ်ပြောကြည့်ပါလူကျင်မှုတွေများလွန်းရင်လေလူမုန်းခံရတတ်နောက်နံပါတ်1ကကြတော့တက္ကာရကာမောတဲ့ပါတယ်လေတက္ကာရကာမောအဲတက္ကာရကာမောကြတော့အယူအသိခံကျင်မှုများတာပြောကြည့်ပါအယူအသည်ခံရင်မှုများတို့သူတော်စင်များလောကမှာနေတခါတလေဒါမျိုးတွေလည်းမရှိဘူးလားရှိအယူအသည်သိပ်ပြီးတော့ခံရင်တာပေါ့နော်အလေးအစားသိပ်ပြီးတော့ခံရင်တာအဲ့ဒါလည်းပဲပြဿနာရှိတယ်တို့သူတော်စင်များသူကကိုယ်ကို
ယုတိလေးစားမှုမပြုတာကိုတွားပြီးတော့အပြစ်မမြင်မဲနဲ့ငါမှာဘာချိုယွင်းချက်လေးများရှိနေလဲလို့ဘယ်ကိုပြန်ကြည့်တာကောင်းလဲကိုကိုကိုပြန်ကြည့်တာကောင်းနော်အဲအဲ့ရမျိုးမဟုတ်ပဲနဲ့ယုတိလေးစားကိုတိတ်ပြီးတော့ခံကျင်လုံးရင်လည်းပဲဘယ်သူနဲ့မှအဆင်မပြေဖြစ်တတ်တယ်ပေါ့နော်ဟာငါလိုလူကိုဒီလိုပြောနေခြင်းငါလိုပုဂ္ဂိုလ်ကိုဒီလိုဆိုနေခြင်းဆိုပြီးတော့နောက်ဆက်တွဲပြဿနာတွေဖြစ်တဲ့တို့သူတော်စင်များဂုံဂုံတို့ဆိုတာကလည်းပဲသိနေတဲ့ပုဂ္ဂိုလ်ကလေးစားကြတယ်ပြောကြည့်ပါသိနေတဲ့ပုဂ္ဂိုလ်ကလေးစားကြမသိတဲ့လူကလေးစားတတ်ရလားဟို तू ကသိမှမသိတာ तू အကြောင်းဘာမှမသိဘူးဘလောက်ပညာတတ်တယ်ဆိုတာလဲမသိဘူးဘလောက်စည်းစိမ်ရှိတယ်ဘလောက်ဥစ္စာရှိတယ်ဘာတွေညာတွေမသိတဲ့လူကကိုယ်လာပြီးလေးလေးစားစားလုပ်ဖို့လွယ်ရလားမလွယ်ဘူးနမူနာအပြင်ကြည့်ဦးဇင်းတို့မင်းကွန်းဆရာတော်ကြီးကြုံတာကိုပဲကြည့်ကြည့်ဆရာတော်ကြီးကနော်မင်းကွန်းကနေပြီးတော့မန္တလေးဘက်ကိုကူးကူးပြီးတော့တရားဟောတာလို့သွားတာလာတာလို့အဲ့ဒါမျိုးရှိတော့တရက်ရောက်တော့ဆရာတော်ကြီးကဘယ်သူမှမပါဘူးနော်ဆရာတော်ကြီးပဲအဲ့ဒီသင်္ဘောနဲ့ဟိုဘက်ဒီဘက်ဖြတ်ပြီးတော့နော်ဒီဘက်ကန်းရောက်တဲ့အခါကျတော့အပေါ်ကန်းမော်ကိုဆရာတော်ကြီးကခေါင်းမော်ကိုသူပါလာခဲ့တဲ့သင်္ကန်းလေးတင်ပြီးတော့နေပူကြီးထဲမှာဆရာတော်ကြီးကရှောက်တယ်နော်အဲ့လိုမျိုးလျှောက်တာဆိုတော့အဲ့ဒီနန်းလေးကကုံထမ်းကြတဲ့ပုံကိုယ်တွေလည်းရှိတာနော်ဒီကထမ်းနေတဲ့သင်္ဘောတွေပဲတင်ကြတာဆိုတော့လမ်းမှာဆိုတော့အဲ့ဒီထမ်းတဲ့ပုံကိုယ်တွေကဆရာတော်ကြီးကိုဆရာတော်ကြီးမြောင်းလည်းပဲသူတို့ကဘယ်လိုပုံကိုယ်ဆိုတာလဲမသိတဲ့လူကလည်းရှိတော့နော်အဲ့ဒါကိုရောကြီးကိုရောကြီးဘေးဖယ်ကိုရောကြီးဘေးဖယ်ဒီကဝန်တုံးနဲ့လာနေတာဘေးဖယ်ဘေးဖယ်ဆိုဆရာတော်ကြီးကနဘေးရက်ပြီးတော့အသာရှောင်ပေးလိုက်ညာဘက်ရောက်တော့တန်ဃာလေးကိုဩဝါဒပေးတယ်ရှင်ဘုရားတိပိရကတိပိရကဆိုလို့လည်းပဲကိုကိုကိုအထင်မကြီးနဲ့သိတဲ့လူကတော့တိပိရကကိုအထင်ကြီးကြပါမယ်မသိတဲ့လူကတော့တပည့်တော်နေလေကကိုတော်ကြီးလို့ပြောလို့ဘေးရှောင်ပေးလျရတယ်ဆိုပြီးတော့ညကြတော့အဲ့ဒါတန်ဃာကိုဩဝါဒပေးတယ်ဒုသူတော်ရှင်ဘုရားအဲ့ဒါကြောင့်ကိုငါလူလူကိုမလေးစားရလေခြင်းငါလူလူကိုတန်ဖိုးမထားလေခြင်းလို့ကိုကိုကိုပြန်ပြီးတော့တို့သူတော်စင်များဒေါသထွက်တာမျိုးသူတော်ဘာဒေါသထွက်တာမျိုးသွားလို့ရင်ကိုကပြောတဲ့စကားတွေရိုင်းသွားရင်အမုံမဲအဖတ်တင်သွားလိမ့်မယ်။ဘာပဲဖတ်တင်အမုံမဲအဖတ်တင်သွားလိမ့်။အဲ့ဒါကြောင့်ဘဝမှာနေတဲ့ထိုင်တတ်ဖို့လိုသလားမလိုဘူးလား။လိုတယ်။တရားသူတရားမြတ်ရတာမရတာဆိုတာနေတဲ့ထိုင်တတ်မှုကစ။နေတဲ့ထိုင်တတ်မှုမှာမရှိရင်လေတရားသူတရားမြတ်လုပ်လေရဖို့လွယ်ရဲ့လား။မလွယ်ဘူး။အဲဗုဒ္ဓရဲ့လက်ထက်ကဖြစ်သွားတာလေးတခုရှိနော်ဖယားနဲ့အမျိုးတော်တဲ့တိတ်တယဟန်ဆိုတာရှိဘာယဟန်နဲ့တိတ်တယဟန်အဲတိတ်တယဟန်ဆိုတော့သူကငူရင်းကလည်းပဲတာကီဝင်မင်းသားတာကီဝင်မင်းမျိုးတွေကလာတာဆိုတော့ဖယားနဲ့အမျိုးတော်အသက်ကြီးမှသူကသာသနာပေါင်းကိုရောက်လာတယ်ဖယားကိုအားကြပြီးသင်္ကန်းဝက်လာလိုက်တယ်နော်အဲ့လိုမျိုးဝက်လာပြီးတော့သရင်သုံးတဲ့အခါကျတော့ဖျားရှင်ကိုတော်မြတ်ကကာဏကုရီကျောင်းတော်မှာသရင်သုံးတော်အဲ့ဒီကျောင်းတော်ကိုရှေ့ကအဝင်မှာနော်ဇေယျကြီးလို့ကျောင်းဆောင်ကြီးတခုရှိနဘေးကအာဂန္တုတွေလာရင်လဲအဲ့ဒီမှာတဲကြခိုကြပြီးသွားလို့ရှင်ဖျားရှင်ကိုတော်မြတ်ကိုသွားပြီးတော့နော်အယုအသေးပြုကြတယ်အဲ့ဒါမျိုးနေတော့ဖျားနဲ့အမျိုးတော်တဲ့တိတ်တဆိုတဲ့ယဟန်ကအဲ့ဒီဓမ္မယုံအကြီးကြီးပေါ်မှာသွားပြီးတော့နော်အဲဒီလိုထိုင်ကုန်ကလည်းပဲခန့်ငန့်ထဲတဲ့ကြီးနဲ့အလေကောင်မှချပြီးတော့နော်ပလက်လန်ပြီးအဲ့နာမှာထိုင်းထိုင်နေတာနော်ထိုင်းထိုင်နေကြတော့နဗီးကယန်းတွေကကြွလာတဲ့အခါအာဂန္တုယန်းတွေကြွလာတော့သူကခန္ဓာကိုယ်ကလည်းပဲခေါဝဝခန့်ငန့်ထဲတဲ့ကြီးဆိုတော့ဝါရီတော်တော်ရပြီထင်ပြီးတော့ထိုင်းထိုင်ပြီးတော့နဗီးကအာဂန္တုဘုန်းကြီးတွေကအကြောင်းမသိတော့ဝစ်ချကြနော်အဲ့လိုမျိုးဝစ်ချလည်းပဲသူကဘာမှမပြောဘဲနဲ့သဘောတည်းကြပြီးတော့ဘယ်ကလာတာလဲနော်ဘယ်ကနေပြီးတော့ဒီကိုလာတာလဲအဲ့ဒါမျိုးတွေသူကပြောပြီးတော့ဟိုကယူယူသေးသေးနဲ့လက်အုပ်ချပြီးပြန်လျှောက်ရင်သဘောတည်းကြပြီးတော့အဲ့ဒါပြုံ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 နဲ့သူကအဲ့ဒါမျိုးလှုပ်တယ်နော်အဲ့ဒါပြုံပြုံပြုံနဲ့လှုပ်တာဆိုတော့အမြဲတမ်းအဲ့ဒီပုံစံမျိုးဖြစ်နေတော့နဗီးကအဲ့ဒါရှိနေတဲ့တပားကကြည့်မရတော့နော်ကြည့်မရတဲ့အခါကျတော့ဒါတစ်ခေါက်ရောက်လာတဲ့အခါကျတော့နော်အဲ့ဒီနန်းရောက်ပြီးမေးတာရှင်ဘုရားကဘဏဝါရပြီတော့အဲ့ဒါမျိုးမေးတဲ့အခါကျတော့ယဟန်နေရဲ့ဘဝမှာကျတော့ဝါကြီးဝါငယ်ဆိုတာရှိ
ပြောကြည့်ပါဝါကြီးဝါငယ်ဆိုတာရှိတယ်ကိုယ့်ရဲ့ဝါကြီးလို့ရှိရင်တမိနစ်ကြီးကြီးတစ်စက္ကန့်ကြီးကြီးဘာလို့ ਆ ရှစ်ခိုးရဝါငယ်သူကဝါကြီးတဲ့သူကိုရှစ်ခိုးရပြောကြည့်ပါအဲရှစ်ခိုးရအသက်ဘလောက်ပဲကြီးနေကြီးနေအဲဝိလာတဲ့ပုဂ္ဂိုလ်ကအသက်ကကြီးနေပြီဒါပေမဲ့ဝါကငယ်သေးလို့ရှင်အဲ့ဒါရှစ်ခိုးရတဲ့အဲအလေးအကျင့်ရှိတယ်အဲ့ဒါကြောင့်မို့သိမ့်ထဲမှာဒုသူရောစင်မြတ်မှတ်တမ်းလေးရေးပေးလိုက်တာရှိနော်ယဟန်ဖြစ်တဲ့အချိန်ဆိုတိတိကျကျရှစ်နာရီဘယ်နှမိနစ်ဘယ်နှစက္ကန့်မှာယဟန်ဖြစ်သည်လို့တခါတည်းရေးပေးလိုက်နော်အဲ့ဒါဆိုသူဖြစ်တဲ့အချိန်လေးတွေပေါ့ဆယ်နာရီဘယ်နှမိနစ်ဘယ်နှစက္ကန့်မှာယဟန်ဖြစ်သည်ဆိုဘာလို့ရေးပေးလိုက်တာလဲပြောတော့အဲ့ဒါကိုကြည့်ပြီးတော့အချင်းချင်းတွေ့ကြတဲ့အခါကျတော့ကိုယ့်ရဲ့ကြည်ရင်အယူသေးပြုတ်နိုင်ဖို့ဆိုပြီးတော့တိမ်ထဲမှာဘုရားကစနစ်တကျစီစဉ်ပေးလိုက်တာမရှိဘူးလားရှိအခုဒီယန်းကိုကြည့်လိုက်တဲ့အခါကျတော့သူကဝါကမရသေးဘူးနော်အဲ့ဒါတပားကအဲ့လိုလိုက်ပြီးတော့ရှင်မြတ်ကဒီကလထိုင်ကြီးပေါ်မှာထိုင်နေတယ်ဆိုတော့လာလာပြီးတော့လဲဝေချကြတယ်တချို့ဆိုရင်ဝကြီးဝငယ်တော်မှာအပြုတ်ခံပြီးတော့ရှင်မြတ်ကခြေတော်ကြီးဆင်းပြီးဟိုကကိုတော်တွေကနှိမ့်လို့အဲ့ဒီနှိမ့်ပေးနေတဲ့ကိုတော်တွေကဝါတွေကကြီးနေရှင်မြားကဘဏဝါရလို့လေလို့ပြောတော့တဝါမမရသေးဘူးဟုတ်လားနော်တဝါမမရသေးဘူးဆိုတော့ဘာလို့ဒါမျိုးနေတာတုန်းဆိုတော့ तू ကဖယားနဲ့အမျိုးတော်တယ်တဲ့ဟုတ်လားဘာနဲ့မျိုးတော်တာဖယားနဲ့အမျိုးတော်တာဖြစ်တဲ့အတွက်ကြောင့်မို့ तू ကဒီပေါ်မှာတက်ပြီးဒီလိုလုပ်တယ်ဆိုတော့အဲ့ဒါနဲ့တင်ကိုတော်တွေကဒါတော့မဟုတ်သေးပါဘူးဆိုပြီးတော့အဲ့ဒါပြောတော့အဲ့ဒါမခံနိုင်ဖြစ်ပြီးတော့တယောက်နဲ့တယောက်စကားများပြီးဖယားစီခေါ်သွားပြီးအဲ့ဒါဘုရားကနောင်ဒီလိုမလုပ်ရဘူးဆိုပြီးဩဝါဒပေးရတဲ့ဇလံဓမ္မပရအထက္ကရာမှာရှိတယ်။အဲ့ဒါကြောင့်လောကမှာနေဒုသူရောစင်မယားတိတ်ပြီးတော့အယူသေးခဉ္ညနာမျိုးလို့အကြီးညိုအလေးစားခဉ္ညနာမျိုးကိုရှောင်ဖို့လိုသလားမလိုဘူးလား။အေးလက်အုပ်လက်အုပ်ဆိုတာလေခြေကျင်တဲ့လက်အုပ်ကပဲတန်မိုးရှိပြောကြည့်ပါ။ခြေကျင်တဲ့လက်အုပ်ကပဲတန်မိုးရှိတကယ်ကို respect ကြကြတန်းတာပြီးကျင်တာကပဲတန်မိုးရှိတယ်။ဒုသူရောစင်မြအခုတယောက်နဲ့တယောက်မဖြစ်မနေလှုပ်နေရတာ तू ကလှုပ်ကြည့်ကိုကလှုပ်ပြန်ကြည့်ဒါမျိုးလေးတွေမရှိဘူးလား။ကြည့်ကောင်းအောင်ခြေရတာမျိုးလိုဒါမျိုးတွေရှိကြတယ်။အဲအဲ့ဒါကြောင့်မို့လောကမှာနေသူတစ်ပါးစီကလက်အုပ်ကိုလည်းပဲမမျောလင့်နဲ့အယူအသေးသိပ်ပြုတ်မှုကိုလည်းမမျောလင့်နဲ့ကိုယ့်ကိုယ်ကိုကောင်းအောင်နေဖို့လိုသလားမလိုဘူးလား။အဲ့ဒါမျိုးအယူအသေးသိခံခြင်းလွန်းတာပါပေါ်လွင်သွားရင်အဲ့ဒီပုဂ္ဂိုလ်ကလူမုန်းခံရတတ်တယ်တဲ့အဲ့ဒါကိုတက္ကာရကာမောပြောကြည့်ပါတက္ကာရကာမောကဲလူမုန်းခံရခြင်းရဲ့အကြောင်းဘယ်နှပါးရသွားနှစ်ပါးရလိုချင်မှုတွေများရင်လူမုန်းခံရတတ်တယ်အယူအသေးပြုခံမှုတွေများရင်ဘာတဲ့လဲအဲလူမုန်းများတတ်တယ်တဲ့ကဲနောက်တစ်ခုကအနဝိညာတိကာမောပါတယ်လေအနဝိညာတိကာမောအနဝိညာတိကာမောကျတော့အထင်ကြီးခံခြင်းညပြောကြည့်ပါအထင်ကြီးခံတယ်အေးအထင်ကြီးခံလို့တာတဲ့ဒါမျိုးတွေလည်းပဲမရှိဘူးလားရှိအေးလောကမှာနေတဲ့ခိုက်တံအထင်ကြီးသွားအောင်ဆိုပြီးတော့လှုပ်ပြလိုက်တာတို့သူတော်စင်များလုပ်ငန်းကိုဘယ်တော့မှအဲ့ဒီပုံစံမျိုးနဲ့မလုပ်ပါနဲ့ပညာရေးလည်းအတူတူပဲငါတော့ဒီလိုလှုပ်လိုက်ရင်တော့ငါအထင်ကြီးသွားကြမှာနော်အထင်ကြီးသွားကြမှာဒါမျိုးတွေမရှိဘူးလားအဲစီးပွားရေးလည်းအတူတူပဲလုပ်ငန်းတစ်ခုလုပ်လည်းအတူတူပဲစားတောက်လည်းအတူတူပဲဒီလိုလှုပ်ချလိုက်ရင်တော့အထင်ကြီးသွားမှာသူတို့ဘာစီကအထင်ကြီးမှုကိုကိုကရလို့တို့သူတို့စင်များအဲ့ဒီစိတ်ဓာတ်ကလည်းပဲမှန်ရဲ့လားမမှန်ဘူးဒါလည်းပဲမှန်ကန်တဲ့စိတ်ဓာတ်မဟုတ်ဘူးပေါ့အဲ့ဒါကြောင့်မို့လုပ်ငန်းလုပ်လို့ရှိရင်ကိုယ်မူဝါဒလေးနဲ့ကိုယ့်ရဲ့မူပေါင်းလေးနဲ့မူချပြီးတော့လှုပ်လှုပ်ဖို့လိုသလားမလိုဘူးလားလိုတယ်ကိုယ့်ဘဝမှာကိုယ့်မူလေးကိုချထားရမယ်ပြောကြည့်ပါကိုယ့်ဘဝမှာကိုယ့်မူလေးကိုချထားရအဲကိုယ့်မူလေးနဲ့ကိုယ်သွားပြီးတော့နေတာဟာဘဝမကောင်းဘူးလားကောင်းတယ်အဲ့ဒါမျိုးမဟုတ်ဘဲနဲ့တို့သူတော်စင်များအလွန်အကျွံနေဖြစ်ပြီးတော့သူတို့ဘာအထင်ကြီးအောင်ဆိုပြီးတော့ဘယ်လိုတော့ပြောချလိုက်ဘယ်လိုတော့လှုပ်ချလိုက်ဘယ်လိုတော့ပြချလိုက်အဲ့ဒါမျိုးဖြစ်လို့ရှိရင်တခါတလေကျတော့အဆက်တွဲအကျိုးနဲ့ဖြစ်တာတွေမရှိဘူးလားအေးနဖူးတွေဒူးတွေဖြစ်လာပြီဆိုလို့ရှိရင်ဒုသူရောစင်များအဲဒုက္ခရောက်တာတွေရှိတယ်ပေါ့အဲ့ဒါမျိုးမဖြစ်ရလေအောင်ဒုသူရောစင်များအဲမူရင်းအည်သွေးဖြည့်ထားဖို့လိုသလားမလိုဘူးလားလိုတယ်
နမူနာအဖြစ်ကြည့်ရင်ခုဦးဇင်းတို့ဘွယ်လေးတွေရထားတာရှိနော်ဘွယ်ရကြတဲ့တန်ခါကလည်းပဲကိုယ်ဘွယ်နဲ့ကိုယ်တခါလေးကြောက်နေရတာရှိနော်ကြောက်နေရတာရှိရဆိုတူတူတန်တန်ရထားရင်မကြောက်ပါဘူးပြောကြည့်ပါတူတူတန်တန်ရထားရင်မကြောက်ပါဘူးတူတူတန်တန်ရထားတာမဟုတ်ဘူးဆိုလို့ရှိရင်အဲ့ဒီဘွယ်ကတစ်ချိန်မှာပြဿနာမတက်နိုင်ဘူးလားတက်နိုင်အဲပြဿနာတွေတက်နိုင်တယ်အဲ့ဒါကြောင့်မို့ဘယ်လုပ်ငန်းပဲလုပ်လို့ဖော်ရှုမဟုတ်ဘဲနဲ့တကယ်စစ်မှန်တဲ့အရည်အသွေးရှိဖို့လိုသလားမလိုဘူးလားလိုတယ်ဘယ်လုပ်ငန်းပဲလုပ်လို့ပညာရေးပဲဖြစ်ဖြစ်စီးပွားရေးပဲဖြစ်ဖြစ်နိုင်ငံရေးပဲဖြစ်ဖြစ်လူမှုရေးပဲဖြစ်ဖြစ်ပရိသတ်လုပ်ငန်းလုပ်တာပဲဖြစ်ဖြစ်တို့သူတော်စင်များဟန်ဆောင်ပန်ဆောင်နဲ့နေရတဲ့ဘဝတည်မကျဉ်ကျက်ဘူးလားကျဉ်ကျက်အေးဘဝပေါ့ပေါ့ပါပါယိုယိုသားသားပုံမှန်လေးနဲ့ကိုယ်ဘဝနဲ့ကိုယ်မူလေးနဲ့ရှောက်လန်းဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးနေတတ်တယ်ဆိုရင်ဘဝတို့သူတော်စင်များလူမုံများစရာအကြောင်းရှိသေးလားမရှိဘူးအဲ့ဒါမျိုးမဟုတ်ပဲနဲ့အထင်သိပ်ပြီးတော့အကြီးခံရင်တော့အဲ့ဒီပုဂ္ဂိုလ်ကလောကသားနဲ့ပြဿနာမတက်နိုင်ဘူးလားတက်နိုင်တယ်အဲ့ဒါကြောင့်မို့အထင်ကြီးခံလို့ခြင်းသည်လည်းပဲလူမုံများခြင်းရဲ့အကြောင်းပဲကဲပေါင်းရင်ဘယ်နှပါးရပြောကြည့်ပါဦးပါရတယ်လေလာဘကာမောအနဝိညာတိကာမောမြန်မာလိုပြောလို့ရှင်တော့လိုခြင်းမှုညာခြင်းပူဇော်တက္ကာရအယုအသေးပြုခံရပါတယ်ညာခြင်းနောက်တစ်ခုကအထင်ကြီးခံရမှုညာခြင်းအထင်ကြီးခံလိုခြင်းပေါ့ပါတယ်လေအထင်ကြီးခံလိုခြင်းပေါင်းရဘဏပါယသုံးပါယခဲအဲ့ဒီတရားတွေကုတ္တဏတရားနာပြီးရင်ကုတ္တဏပြန်ပြီးတော့ကြည့်ကြည့်လိုက်ဒီအချက်လက်တွေနဲ့ဘယ်ဟာလေးများငါညီးနေတာရှိလဲလာဘကာမနဲ့များညီးနေသလားဓမ္မမို့ရင်တက္ကာရကာမနဲ့ညီးနေသလားနဝိညာတိကာမနဲ့ညီးနေသလားညီးနေရင်တို့သူတော်စင်များပြုပြင်ယူဖို့လိုသလားမလိုဘူးလားအဲပြုပြင်တာရှက်စရာဟုတ်ရဲ့လားမဟုတ်ဘူးရှက်စရာမဟုတ်ဘူးဒါသည်အမှန်ကန်လမ်းကြောင်းပေါ်ကိုတက်တာဟုတ်တယ်မလားကဲနောက်တစ်ခုကနံပါတ်4ကျတော့အကာလင်ညူတဲ့ပါတယ်လေအကာလင်ညူအဲနောက်တဲ့လူမုံများတတ်တာဘာရှိလဲလို့ပြောရင်အကာလင်ညူဆိုတာကနော်အချိန်ကာလကိုမသိခြင်းပြောကြည့်ပါအချိန်ကာလကိုမသိခြင်းအေးအချိန်ကာလကိုမသိတာတဲ့အချိန်ကာလမသိဆိုထားပါတော့ဥပမာအဖြစ်ကဲစကားပြောတယ်ဆိုရင်ပြောရမှာက5မိနစ်လောက်နော်အချိန်ပေးထားတယ်သူပြောလိုက်တဲ့အချိန်တွေကအကြာကြီးဖြစ်ပြီးတော့တမျောတစ်ခေါက်မပြီးတော့ဒါမျိုးတွေမရှိဘူးလားအဲတစ်ဖက်လူကတွတ်ထားတာက5မိနစ်လောက်ဆိုရင်တော့ပြီးပါပြီဆိုအတမျောတစ်ခေါက်ဖြစ်ပြီးတော့အတော်နဲ့မပြီးဘူးဆိုရင်လည်းအချိန်ကာလတော့တော်တော်မသိတဲ့လူပဲဒါမျိုးပြောတာတွေမရှိဘူးလားရှိတယ်အဲအဲ့ဒါကြောင့်မို့တို့သူတော်စင်များအချိန်ကာလအတိုင်းအတာကိုလည်းပဲအဲသတ်မှတ်ထားဖို့သိဖို့လိုသလားမလိုဘူးလားလိုတယ်ငါဒီလုပ်ငန်းဆိုရင်တော့နော်အချိန်ဘယ်လောက်ပေးပြီးတော့ဘယ်လိုလုပ်ရမလဲဘယ်အချိန်ကာလမှာဆိုရင်တော့ဒီစကားကပြောတဲ့နဲ့ဘယ်အချိန်ကာလမှာတော့မပြောတဲ့ဘူးလို့ကာလတိတူဖြစ်ဖို့လိုသလားမလိုဘူးလားအဲကာလတည်သူဖြစ်ဖို့လို့ဆိုဥပမာအဖြစ်ကြည့်ရင်တို့သူတော်စင်များဟိုလူတယောက်ကိုနော်အဲစကားပြောကြတဲ့နန်းမှာအစင်မပြေတာတွေကိုမပြောတဲ့တဲ့အချိန်တွေရှိတာပေါ့နော်အိယာထစာအချိန်မပြောရဘူးဘယ်အချိန်လဲအိယာထစာအချိန်အိယာထစာအချိန်မှာသွားပြီးတော့အစင်မပြေတဲ့အကြောင်းအရာတခုသွားပြောလိုက်ဝုံတိုင်းကျဲပြီးတော့ဟိုကအိတာကအစင်မပြေတာတွေဘာရင်းညာတွေဖြစ်เสียအကြောင်းရှိတယ်အဲ့ဒီအချိန်မှာပြောရင်လည်းပဲပြဿနာတက်တက်တယ်။နောက်တော့ကစိတ်ဆိုးနေတဲ့အချိန်ပါတယ်လေ။စိတ်ဆိုးနေတဲ့အချိန်စိတ်ဆိုးနေတဲ့အချိန်မျိုးလည်းပဲတို့သူတော်စင်များဟိုလေးလေးနက်နက်စကားတွေတို့စဉ်းစားရမယ့်ဟာမျိုးတွေတို့သူ့စိတ်ကိုသွားပြီးတော့နော်အဲတခုခုအနှောက်ယှက်ဖြစ်မဲ့ဟာမျိုးတွေတို့အဲ့ဒီအချိန်မျိုးတွေမပြောရဘူးတဲ့။နောက်အရင်ပြတ်တဲ့အချိန်ပါတယ်လေ။အရင်ပြတ်တဲ့အချိန်အဲ့ဒီအချိန်မျိုးတွေဆိုရင်လည်းပဲဒါအကာလတွေပဲအဲ့ဒီအချိန်တွေမှာပြောရင်ပြဿနာတွေမတက်တက်ဘူးလားတက်တက်အဲ့ဒါကြောင့်မို့တို့သူတော်စင်များဘယ်လိုလူတွေကိုလူမုံညာတယ်လဲလို့ပြောရင်နော်အဲကာလအချိန်ကာလနဲ့ပတ်သက်ပြီးတော့မသိတဲ့လူဆိုရင်လည်းပဲဘာဖြစ်တယ်လဲလူမုံများတတ်တယ်
အချိန်ကာလကိုမသိတဲ့သူပြောကြည့်ပါဦးအချိန်ကာလကိုမသိတဲ့သူအဲအဲ့ဒါမျိုးဆိုရင်လူမုံများတတ်တယ်တဲ့အဲ့ဒါကြောင့်တတိထားဖို့လိုသလားမလိုဘူးလားလို့တဲ့ကဲပေါင်းရင်ဘယ်နှမျိုးရအဲလက်လာဘကိုလိုခြင်းနဲ့နော်လိုခြင်းနဲ့သူရဲ့နောက်အယူအသည်ကိုလိုခြင်းနဲ့သူရဲ့နောက်တစ်ခုကဘာလဲလဲအဲအထင်ကြီးမှုကိုခံခြင်းနဲ့သူရဲ့နောက်အချိန်ကာလမသိတဲ့သူရဲ့ဘယ်နှမျိုးရအဲအဲ့ဒီပုဂ္ဂိုလ်မျိုးတွေကတို့သူတော်စင်များလူမုံများတတ်တယ်တဲ့အဲ့ဒါကြောင့်မို့ဘဝမှာနေတတ်ထိုင်တတ်ဖို့လိုသလားမလိုဘူးလားလိုတယ်ခဲနောက်တစ်ခုကအမတ်တင်ညူတဲ့ဗါတယ်လေအမတ်တင်ညူအေးအမတ်တင်ညူကြတော့အတိုင်းအတာကိုမသိတဲ့သူတဲ့ပြောကြည့်ပါအတိုင်းအတာကိုမသိတဲ့တို့သူတော်စင်များအတိုင်းအတာမသိတဲ့သူဆိုတာကခဲနမူနာအဖြစ်နော်ကဲတဲ့ငိုသွားပြီးတော့အလဲသွားတယ်ပေါ့နော်တရသီးတွေပေါ်နေတဲ့အချိန်မင်းတရသီးယူသွားပါအောင်လားလို့ချူပြောတာမျိုးလေးတွေမရှိဘူးလားရှိအဲတရသီးယူသွားပါအောင်လားဆိုရင်အချိန်နေကြည့်ပြီးတော့တို့သူတော်စင်များယူဆိုရင်လည်းအတိုင်းတာလေးရှိဖို့လိုတာပေါ့အာပေးနေပြီဆိုပြီးတော့ဟိုလိုကြံကြောင်းအိတ်ကြီးနဲ့အကုန်လုံးဖွင့်နေပြီးအကုန်ထည့်ယူသွားလို့ရပါမလားအေးအဲ့ဒါမျိုးဆိုရင်သူကပါသွားတော့မှဒီလောက်ကြီးယူမယ်တော့မထင်ဘူးနော်ဒီလောက်ကြီးယူသွားတော့လိုက်တောင်းလို့လည်းအစင်ကမပြေတော့ဘူးဒါမျိုးတွေဖြစ်တတ်တယ်ပေါ့အဲ့ဒါကြောင့်တို့သူတော်စင်ဗျာသူတော်ဘာကကိုယ့်ကိုတစ်ခုခုပေးရင်လည်းပဲအတိုင်းရှိကိုတိဖို့လိုသလားမလိုဘူးလားအေးစားပါဆိုရင်လည်းပဲသူနဲ့နှစ်ယောက်ရှင်ပြီးတော့စားတယ်နော်စားဆိုရင်လည်းပဲအတိုင်းရှိကိုတိဖို့လိုသလားမလိုဘူးလားလိုတယ်အတိုင်းရှိမတိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာအော်ဒီပုဂ္ဂိုလ်ကအတိတ်ကတော့တော်တော်နဲတာပဲအဲ့ဒါမျိုးဖြစ်ပြီးတော့အဲကိုယ့်ပေါ်မှာအမုန်းပွားတတ်တယ်တဲ့ဘာပွားတတ်တယ်အဲအဲ့ဒါကြောင့်မို့ဘဝမှာနေကြတဲ့အခိုက်အတန့်ဒုသူတော်စင်များကိုယ့်ဘဝလေးကိုစင်စင်ကျင်ကျင်နဲ့နေဖို့လိုသလားမလိုဘူးလားလိုတယ်ကဲစုပေါင်းရင်ဘယ်နှမျိုးပြီးသွားငါးမျိုးပြီးသွားကဲနောက်တစ်မျိုးကကြတော့အတုစီတဲ့ဘာတယ်လဲအတုစီကာယကံဝစီကံမနောကံမစင်ကြယ်ခြင်းပြောကြည့်ပါကာယကံဝစီကံမနောကံမစင်ကြယ်ခြင်းကာယကံဝစီကံမနောကံမစင်ကြယ်တဲ့သူတွေကိုလေလူတွေကဘာဖြစ်ကြမုန်းကြတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များဒီကာယကံဝစီကံမနောကံကတော့နေတိုင်းဖြစ်နေတာဆိုတဲ့အတွက်ကြောင့်ကိုတတိထားသင့်တယ်ပေါ့နော်ကံကဘယ်နှပါးရှိ3ပါးရှိကာယကံရဲ့ဝစီကံရဲ့မနောကံဤကာယကံမစင်ကြယ်ဘူးဆိုတာဘယ်ဟာတွေကိုပြောတာတော့ဆိုတော့စုပေါင်း3ပါးကိုပြောတာစုပေါင်းဘယ်နှပါး3ပါးနော်တက်ဖြတ်နှိမ့်ဆက်ညင်ပန်းနေရင်ကာယကံမစင်ကြယ်ဘူးပြောကြည့်ပါတက်ဖြတ်နှိမ့်ဆက်ညင်ပန်းနေရင်ကာယကံမစင်ကြယ်ဘူးစင်ကြယ်ရဲ့လားအေးအဲ့လိုမျိုးလူဆိုရင်လေတို့သူတော်စင်များကြည်ပြီးတော့တော်တော်ရဲစက်တဲ့လူတော်တော်ကြမ်းကြုတ်တဲ့လူဆိုပြီးတော့အဲလူတွေကအဲ့ဒီပုံပုံကိုမုန်းတတ်တယ်တဲ့အဲ့ဒါကြောင့်မို့တက်ဖြတ်နှိမ့်ဆက်ညင်မှန်ညင်ပြောကြည့်ပါတက်ဖြတ်နှိမ့်ဆက်ညင်မှန်ညင်နောက်နံပါတ်1ကသူတော်ဘာပစ္စည်းကိုနော်မတရားယူခြင်းတဲ့ပြောကြည့်ပါသူတော်ဘာပစ္စည်းကိုမတရားယူခြင်းအေးမတရားယူတာလေဒီခေတ်ကတတော်ကိုတောင်းကျမ်းလာတာရှိနော်အခုနေပိုင်းတောင်တခြားမို့မြို့ပေါ်တောင်ကိုနော်ပြဿနာတက်တာတွေဟိုတနေ့ကအนูချမ်းစီးတာကြာလားတို့သူတော်စင်များနေပိုင်းကြီးကိုဝင်ပြီးတော့အนูချမ်းကစီးဆိုတော့လေတော်တော်တော့အချိန်နေဆိုးလာတာပေါ့နော်အဲလူငယ်တွေရဲ့စိတ်ဓာတ်တွေပျက်စီးမကုန်ဖို့လိုတာပေါ့လူငယ်တွေရဲ့စိတ်ဓာတ်ပျက်စီးသွားရင်အဲ့ဒီနိုင်ငံနဲ့လူမျိုးဟာကုစားဖို့တော်တော်ခက်သွားမယ်မရှိလေရိုးရိုးသားသားပဲကောင်းတယ်ပြောကြည့်ပါမရှိလေရိုးရိုးသားသားပဲကောင်းအဲအခုနော်ဒီဖြစ်ကြတဲ့အဲ့ဒီပုံကိုလေးတွေကိုဖမ်းမိတာတွေကိုကြီးလိုက်ရင်20ကိုသိပ်မကျော်နော်ဒီ20အောက်ဒီကြီးတဲ့ဖြစ်နေအဲ့ဒီပြဿနာမှာဆိုရင်12နှစ်ကလေးတောင်ပါလာနော်အသက်12နှစ်အရွယ်လေးပါပါတယ်ဆိုတော့ဒါတွေကမဟုတ်တော့ဘူးနော်လမ်းကြောင်းတွေလွဲကြတာလုပ်ငန်းကြကြနာနာမလုပ်ချင်ဘူးသူတို့ဘာစားတော့စားခြင်းနဲ့သူတို့ဘာသုံးတော့သုံးခြင်းနဲ့သူတို့ဘာဖုံးလေးတွေကောင်းကောင်းလေးကင်တော့ကင်ခြင်းနဲ့သူတို့ဘာဖုံးသုံးတော့လဲကိုကလည်းသုံးခြင်းနဲ့သုံးမှုရာကပိဿငါမရှိဆိုခိုးတာဝတ်တာနဲ့နောက်ဆက်တွေဖြစ်လာကြတာတွေမရှိဘူးလားအဲအတော့စားလေးတွေကလည်းပဲအဲ့ဒါများ
ဟိုတနေ့ကပဲဒါမန္တလေးဖြစ်သွားတဲ့ဟာနော်တို့သူတော်စင်များသိဆုံးသွားတဲ့တကားက21နှစ်ဖြစ်တဲ့ကောင်လေးတွေက18နှစ်နဲ့19နှစ်နဲ့နော်အဲ့ဒီအရွယ်လေးတွေတင်တယ်အရက်ဆိုင်ကိုဝင်ပြီးတော့ထိုင်ကြတာအဲထိုင်တာဟိုတကားကသူ့အသူအရင်ထိုင်နေကြတာအဲ့ဒါတငယ်ချင်းနှစ်ယောက်ဝင်လာပြီးတော့ကောင်လေးတွေကအဲ့ဒီမှာဝင်ပြီးအရက်တောက်တာတော့ရင်းနဲ့ဘာဖြစ်ကြတော့တော့မသိဘူးအဲ့ဒါပြဿနာတက်ပြီးတော့အဲ့နာရှိတယ်အုတ်ခဲနဲ့နော်အဲ့ဒီအဲ21နှစ်အဲ့အရင်ထိုင်နေတဲ့တကားကိုနှစ်ယောက်ကဝိုင်းပြီးထုကြတာဆိုတော့အဲ့ဒီနန်းလေးမှာပဲအဲ့ဒါကောင်းနေပါလေပွင့်သွားပြီးတော့ပွဲချင်းပြီးဆုံးသွားတာရှိလူတယောက်ကိုလည်းပဲတို့သူတော်စင်များတော်တော်ကိုလွယ်လွယ်ကူကူတတ်လာတယ်လို့ဖြစ်တာဟုတ်တယ်မဟုတ်လားနော်အဲ့ဒါကြောင့်မို့စာနာစေတို့ညတ်တာစေတို့တို့သူတော်စင်များတဖြည်းဖြည်းကင်းမဲ့လာတာတွေမရှိဘူးလားရှိအေးတိုးတက်တယ်တိုးတက်တယ်ဆိုတာနှစ်မျိုးလုံးတိုးတက်မှာကောင်းတာတဲ့ material development နဲ့ spiritual development နှစ်မျိုးရှိတယ် material development ဆိုတာရုပ်ပစ္စည်းတွေတိုးတက်တာပြောကြည့်ပါရုပ်ပစ္စည်းတွေတိုးတက်တာတို့သူတော်စင်များအခုအလှချဲတဲ့ပစ္စည်းတွေလှပအောင်လုပ်တဲ့ပစ္စည်းတွေ material တွေမရှိဘူးလားအဲ့ဒီရုပ်ပစ္စည်းတွေတိုးတက်တာဒါကလည်းပဲလောကကြီးမှာနေတဲ့အချိန်မှာတိုးတက်ဖို့လိုတာပေါ့နော်အဲအဲ့ဒီတည်းပို့ပြီးအရေးကြီးတာကတော့စိတ်ပိုင်းဆိုင်ရာတိုးတက်မှုပြောကြည့်ပါစိတ်ပိုင်းဆိုင်ရာအေးမင်းတက် development နော်အဲစိတ်ပိုင်းဆိုင်ရာတိုးတက်မှုကပို့အရေးကြီးတယ်စိတ်ပိုင်းဆိုင်ရာတိုးတက်မှုရှိနေဆင်းရဲလေလို့သူကဆင်းရဲတာတစ်ပိုင်းစိတ်တက်ကမပြည့်စည်ဘူးပုံမှန်ပဲလောက်ကင်စားတော့ကြတယ်စိတ်တက်ကအောက်တန်းကျလာပြီဆိုရင်တို့သူတော်စင်များတက်ရမှာလဲမခဲရင်တော့လူရမှာလဲမခဲရင်တော့နော်ကိုကဒီလိုလုံးလိုက်ရင်တစ်ဖက်သားဘလို့ဖြစ်မယ်ဆိုတာလဲစာနာစိတ်ရှိသေးလားမရှိတော့တလောကဖြစ်တဲ့မျိုးသမီးတယောက်ဆိုကလေးလေးကြောင်းကြူပြန်လာတာသူကပတ်စံအိတ်လေးပါတာဆိုတော့အဲဒီပတ်စံအိတ်ကိုဆွဲလူတော့နော်အကုန်ထောင်လဲပြီးတော့အဲဒီမျိုးသမီးလည်းပဲအကုန်လုံး6လောက်တရောနော်ကျန်တဲ့နေရာတွေပါဒဏ်ရာတွေရသွားပြီးတော့ကလေးငယ်လည်းပဲအဲ့မှာသွေးတန်ရဲရဲနဲ့ဖြစ်ပြီးတော့ဟိုစလစ်ဖြစ်ပြီးတော့အကုန်ချော်လဲသွားကြတယ်သူကဆိုင်ကယ်နဲ့ဆိုတော့လူတဲ့လူကလည်းဆိုင်ကယ်နဲ့အဲ့လိုမျိုးဖြစ်ပြီးတော့ဩဒါကကလေးလေးပါလားဒါကအမျိုးသမီးပါလားဒီလိုစာနာစိတ်ညာတာစိတ်ကလည်းတပြည့်ပြည့်နဲ့မရှိတော့နော်အဲ့ဒီပုံစံမျိုးဖြစ်ကြတဲ့အတွက်ကြောင့်တို့သူတော်စင်များရုပ်ပိုင်းတိုးတက်ယုံနဲ့ပြီးရလားမပြီးဘူးအဲ့ဒါကြောင့်မို့ဘာသာရေးတွေကိုလျှော့မပြစ်ပါနဲ့ဘာသာရေးဘာသာရေးဆိုတာတချို့ကထင်တာကတို့သူတော်စင်များဘာသာရေးလောက်တာကအဆင့်30ဆင့်ရှိအဆင့်ဘယ်နှဆင့်30ဆင့်ရှိအနိုင်ဆုံးဆင့်ကပေးခြင်းကံခြင်းစွန့်ကြဲခြင်းလှူဒါန်းခြင်းเนาะအဲ့ဒါကအနိုင်ဆုံးအဆင့်အဲ့ဒါဘယ်အဆင့်လဲအနိုင်ဆုံးအဆင့်အဲ့ဒါကငွေရှိတယ်သရာတရားရှိတယ်ဆိုရင်လုပ်လို့ရအဲ့ဒီတဲ့ဘူခတ်လာတဲ့ဘာသာရေးကနံပါတ်1ကိုခြင်းတရားကောင်းအောင်သီလစောင့်ထိန်ခြင်းပြောကြည့်ပါကိုယ်ကျင်တရားကောင်းအောင်သီလဆောင်ထင်းခြင်းတပြားမှမကုန်အဲတပြားမှမကုန်လို့ဒုသူတော်စင်များမထိရောက်တာမဟုတ်ဘူးသူ့ဘဝအတွက်လည်းပဲထိရောက်တယ်လောကကြီးအတွက်လည်းမထိရောက်ဘူးလားထိရောက်သီလလုံနေတဲ့ပုဂ္ဂိုလ်တွေကြားထဲမှာတတ်တာဖြစ်တာလည်းမရှိဘူးခိုးတာဝတ်တာလည်းမရှိဘူးဒုသူတော်စင်များညှင်းမှန်းနဲ့နှိမ့်ဆက်တယ်ဆိုတာလည်းရှိနိုင်သေးလားမရှိနိုင်အဲအဲ့ဒါကြောင့်မို့ဒုသူတော်စင်များလောကမှာနေကြတဲ့အခိုက်အတန့်ဘာသာရေးဆိုတဲ့အပိုင်းမှာလှူယုံတန်းယုံနဲ့ပြီးပြီအာဘာသာရေးကဟောပြောနေတာဒီလှူဖို့တန်းဖို့အတွက်နှိုးဆော်နေတာကြီးတယ်မထင်ဖို့ကိုပြောတာလှူတာတန်းတာဒီအနေဆုံးအဲ့ဒီရဲ့အထက်မှာပါတယ်လေကိုကျင့်တရားအဲ့ဒီရဲ့အထက်ကတို့သူတော်စင်များတဆင့်ရှိသေးတယ်အဲ့ဒါကြတော့ဘာဝနာအဆင့်ကြတော့စိတ်ဓာတ်လေးတွေငြိမ်းအောင်ဝေးမြူတာပြောကြည့်ပါစိတ်ဓာတ်လေးတွေငြိမ်းအောင်ဝေးမြူတာဥပမာကာမိဆန္ဒဆိုကာမဂုဏ်နဲ့ပတ်သက်တဲ့ဆန္ဒတွေမပြင်းပြတို့သူတော်စင်များလူသားတွေကကာမဂုဏ်နဲ့ပတ်သက်လို့ကပုံမှန်အားဖြင့်ဆိုလို့ရှိရင်နှိုးဆော်နေတာကများတယ်ဟုတ်တော့မလားနှိုးဆော်နေတာကပုံများတယ်အဲ့ဒါဘာသာရေးကကြတော့ကာမဂုဏ်နဲ့ပတ်သက်လို့ဆန္ဒတွေကိုတတ်နိုင်တယ်များထိမ့်သိမ့်ခိုင်းတာတွေမရှိဘူးလားအဲအဲ့ဒါကြောင့်မို့တက်နိုင်သမျှဘာဝနာလုပ်ငန်းလေးတွေလည်းလုပ်ဖို့နော်အဲဝိပဿနာဘာဝနာဆိုရင်တော့လုံးဝကိလေသာအပြတ်ဖြတ်တဲ့စနစ်ဘာဝနာလုပ်ငန်းကအခက်ဆုံးပြောကြည့်ပါဘာဝနာလုပ်ငန်းကအခက်ဆုံးဘာဝနာကကြတော့နှစ်ချက်ကိုမြင့်တင်ပေးတာစိတ်ဓာတ်ကိုလည်းမြင့်တင်ပေးတယ်နောက်ဉာဏ်ဉာဏ်သွေးပညာကိုလည်းမြင့်တင်ပေးတယ်
ဉာဏ်ကိုလည်းမြင့်တင်ပေးတယ်စိတ်ဓာတ်ကိုလည်းမြင့်တင်ပေးတယ်ပြောကြည့်ပါဉာဏ်ကိုလည်းမြင့်တင်ပေးတယ်စိတ်ဓာတ်ကိုလည်းမြင့်တင်ပေးတယ်အဲ့ဒါကဘယ်အပိုင်းလဲဘာဝနာအပိုင်းဒါနာသီလဘာဝနာဘယ်နှစ်ဆင့်လဲဒါနာကဘာလို့တာပေးတာကမ်းတာသီလကကိုကျင်တရားကောင်းအောင်လုပ်တာဘာဝနာကခုနစိတ်ဓာတ်နဲ့ဉာဏ်ပညာနဲ့မြင့်တင်ပေးတာတဲ့အဲ့ဒီအဆင့်นี่မြင့်မလာမချင်းလူတွေကဘလောက်ချမ်းသာတယ်ပြောပြောမငြိမ်ချမ်းဘူးဆိုတာကိုနားလည်ဖို့လိုသလားမလိုဘူးလားအဲနားလည်ဖို့လိုတယ်အဲ့ဒါကြောင့်မို့ခုအတုစီအတုစီမစင်ကြယ်ဘူးဆိုတာကကာယကံမစင်ကြယ်ခြင်းဆိုတာဒီတက်ဖြတ်နေရင်ကာယကံမစင်ကြယ်ဘူးခိုးဝတ်နေရင်กายกรรมမစင်ကြယ်ဘူးနောက်ကာမဂုဏ်နဲ့ပတ်သက်လို့စီးမဲ့ကမ်းမဲ့နေထိုင်ရင်กายกรรมမစင်ကြယ်ဘူးကာမဂုဏ်နဲ့ပတ်သက်လို့စီးမဲ့ကမ်းမဲ့ဆိုသူတစ်ပါးအိမ်တော်အိမ်တော်ကြီးရှိရဲ့နဲ့နော်သိနေရဲ့နဲ့တို့သူတော်စင်များဖြက်လို့ဖြက်စည်းလို့တာဒါမျိုးတွေမရှိဘူးလားအေးသူကဖြက်စည်းချလိုက်တယ်နော်ဖြက်စည်းချလိုက်တယ်ဆိုပြီးတော့နော်ဟိုတလောကတို့သူတော်စင်များစာလေးတွေလျှောက်ပြီးတော့နော်ဖတ်ကြည့်တော့စာလေးတစ်ခုမှရေးရတာသိဆုံးသွားတဲ့တွေးရဲ့နော်ရုပ်ရှင်မင်းသားတွေးရဲ့ဇနီးကရေးထားတဲ့သူ့ဘဝအတွေ့အကြုံအိမ်တော်နဲ့အတွေ့အကြုံဆိုအဲ့ဒါလေးရေးထားတွေ့လို့နော်လင်းယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ကိုဟိုတန်ဒီတန်ကြားရင်သွားပြီးတော့မစစ်လိုက်ပါနဲ့သူဝန်ခံတဲ့နေ့ကိုဒုက္ခရောက်တဲ့နေ့ပဲဘာလဲလဲသူဝန်ခံတဲ့နေ့ကိုဒုက္ခရောက်တဲ့နေ့ကဲမှန်သလားမမှန်ဘူးလားအေးအဲ့ဒါကြောင့်မူရင်းစည်းကမ်းကိုကရှိနေဖို့လိုတာကိုကဇွတ်တွန်းပြီးတော့အာဒီလိုအတန်ကြားနေတယ်ယုံမှာဘလို့အတန်ကြားတယ်ဘယ်ကဘလို့အတန်ကြားတယ်ဟုတ်သလားမဟုတ်လားပြောခဏခဏပြဿနာတက်ခေကိုကပထမညင်းသေးတယ်ညင်းနေကိုပိုင်သေးတယ်ပေါ့နော်ညင်းနေဘာဖြစ်သေးတာကိုပိုင်သေးတယ်ခေအဲ့ဒီကနေတဖြည်းဖြည်းနဲ့တက်လာပြီးတော့ခေဟုတ်တယ်မင်းဘာလုပ်ချင်တော့တဲ့တဆင့်တက်လိုက်ခေဘာလုပ်ချင်တော့ဆိုတော့ခေဘာလုပ်မလို့လမ်းခွဲမှာလားဒီတိုင်းပဲနေမှာလားနှစ်ခုပဲရှိတော့တာဟုတ်တယ်မလားအဲ့တော့သူ့အကြောင်းလေးတွေရေးထားတော့ဒါသို့သူတော်စင်များလောကကြီးမှာအဲ့ပြဿနာတွေကအများကြီးတက်ကိုအဲ့ဒါကြောင့်ဘုရားဘာသာကသွားနေတဲ့စနစ်လေးကိုသို့သူတော်စင်များအထင်မသေးလိုက်ပါနဲ့လောကလူမှုရေးကိုလည်းအဆင်ပြေစေတယ်စီးပွားရေးကိုလည်းအဆင်ပြေစေတယ်ကျန်တဲ့အိမ်တော်ရေးတွေကိုလည်းအဆင်ပြေစေတယ်အဲ့ဒါကြောင့်ဘုထိန်ထိန်သိမ့်သိမ့်နဲ့ဘဝကိုရှောက်လန်းဖို့လိုသလားမလိုဘူးလားဒုသူတော်စင်မြတ်ကာမဂုံဆိုတာဆန်းငံ့ရည်လိုပဲတဲ့တောက်လီတောက်လီဘာဖြစ်တာငတ်မပြေပဲနော်သေးတာသေဆုံးသွားကြတယ်ဒုသူတော်စင်မြတ်ကိလေသာပြည့်သွားလို့သေဆုံးတာမဟုတ်ဘူးအဲအချိန်ကြာလို့ဒါသေဆုံးသွားကြတယ်ဟုတ်တယ်မလားအဲဒါကြောင့်နေထက်ထိုင်တတ်ဖို့လိုသလားမလိုဘူးလားအဲလိုတယ်ပေါ့အဲ့ဒါမျိုးကာမဂုံနေတောင်းကျမ်းနေအဲ့ဒါကာယကံမစင်ကြယ်တာပါတယ်လေကာယကံမစင်ကြယ်တာအဲ့ဒါမျိုးကာယကံမစင်ကြယ်ရင်လဲလူမုံများတယ်ပြောကြည့်ပါကာယကံမစင်ကြယ်ရင်လဲလူမုံများတယ်တို့သူတော်စင်များကိုယ့်ရဲ့ရက်ွက်တဲ့ပဲជីကြီးပေါ့အဲ့ဒါမျိုးတက်နေဖြတ်နေခိုးနေဝက်နေပွေနေရှုပ်နေတဲ့ပုဂ္ဂိုလ်ဆိုရင်ကဲနင်းထိုင်ရင်လည်းမုံညာဘူးလားမုံညာရဲ့အဲ့ဒါကြောင့်မို့ကာယကံစင်ကြယ်ဖို့လိုတာပေါ့နောက်ဝစီကံတဲ့တို့သူတော်စင်များပါတယ်လေဝစီကံဝစီကမစင်ကြယ်တာကြတော့၄မျိုးဗနမျိုး၄မျိုးဘာတွေဖြစ်နေရင်မစင်ကြယ်ဘူးလဲပြောရင်လိင်ညာနေရင်မစင်ကြယ်ဘူးပြောကြည့်ပါလိင်ညာနေရင်မစင်ကြယ်ဘူးနောက်ဂုံးတက်ရင်မစင်ကြယ်ဘူးဘာတယ်လဲဂုံးတက်ရင်မစင်ကြယ်ဘူးတယောက်နဲ့တယောက်မတက်အောင်ဘုဘတစ်မျိုးပြောဒီဘတစ်မျိုးပြောဟိုလူတစ်မျိုးပြောဒီလူတစ်မျိုးပြောဟိုတစ်ဖွဲ့ဒီလူပြောဒီတစ်ဖွဲ့ဒီလူပြောတို့သူတော်စင်များအခုဒီခေတ်သေးကိုပဲကြည့်ကြည့်ပေါ့နော်လူတွေကတဖြည်းဖြည်းနဲ့ပြင်းထန်လာကြပြီးတော့စိတ်ဓာတ်တွေကနော်တဖြည်းဖြည်းနဲ့ပြင်းထန်လာကြပြီးတော့ငကူဘာလောက်ကိုတို့သူတော်စင်များညီညွတ်မှုအားသိပ်ပြီးတော့မရှိတော့တာကိုတွေ့လိုက်နော်အေးလူတွေတွေမဟုတ်ဘူးခုဘုန်းကြီးတွေပါအဲ့ဒါမျိုးဖြစ်သွားပြီးတော့နော်ဒီဘုန်းကြီးကဘာဘုန်းကြီးဟိုဘုန်းကြီးကဘာဘုန်းကြီးလူတွေလည်းဟိုလူကဘာဒီလူကဘာလည်းမျိုးတွေမရှိဘူးလားအဲ့ဒါမျိုးဖြစ်ပြီးတော့အပိုင်းပိုင်းအစအစတွေအကုန်ဖြစ်နေတော့တုတ်တက်မယ်လို့တော့မထင်လိုက်နဲ့တိုက်ခိုက်နေရတာနဲ့အချင်းကုန်းကုန်တာမရှိဘူးလားရှိအေးအဲ့ဒီဘက်ကိုတို့သူတော်စင်များဖြစ်အဲ့ဒါကြောင့်မို့အဲ့ဒီပုံစံမျိုးနဲ့လည်းပဲသွားပြီးတော့ဂုံးတိုက်တာတွေမလုပ်ရဘူးတဲ့လို့ရင်အဲ့ဒီပုဂ္ဂိုလ်ကဝစီကံမစင်ကြယ်ဘူးပြောကြည့်ပါဝစီကံမစင်ကြယ်ဘူးလိန်နေရင်ဝစီကံမစင်ကြယ်ဘူး
ကုန်းတရင်ဝစီကမစင်ကြဲဘူး။နောက်နှုတ်ချမ်းအချမ်းဆဲဆိုးနေရင်လည်းဝစီကမစင်ကြဲဘူး။ပြောကြည့်ပါ။အဲဆဲဆိုးနေရင်လည်းပဲဝစီကမစင်ကြဲဘူး။ကဲနောက်တစ်ခုကအကျိုးမရှိတဲ့ဇာကအတင်းချင်းဇာကလိုက်ပြောနေရင်လည်းဝစီကမစင်ကြဲဘူးတဲ့။ဘာလိုက်ပြောရင်အဲလိုက်ပြောရင်လည်းဝစီကမစင်ကြဲဘူးဆိုဝစီကမစင်ကြဲတာဘယ်နှမျိုး၄မျိုးနော်လိန်ညာပြောဆိုခြင်းရဲ့ဂုံးတိုက်ခြင်းရဲ့ကြံကြံထန်ထန်ပြောဆဲဆိုခြင်းရဲ့နောက်အကျိုးမရှိတဲ့စကားအတင်းပြင်းစကားပြောဆိုခြင်းရဲ့ပေါ့ရင်ဘယ်နှမျိုးအဲ၄မျိုးအဲ့ဒါကိုဝစီကမစင်ကြဲတာပါတယ်လေဝစီကမစင်ကြဲတာ